စစ်ကောင်စီရဲ့ဖမ်းဆီးတာခံရပြီးတေဆုံးခဲ့ရတဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်တေဆုံးရတာဟာအန်ယူဂျီနဲ့ PDF တွေအာဏာယူလို့ဆိုပြီးဖြန့်ဝေနေတဲ့အကြောင်းအရာကိုစစ်ဆေးပေးပါမယ်။ဟန်ငိအူကကဟန်မှိုင်းဝင်နဲ့ MMC News Telegram Channel ကနေဖြန့်ဝင်နေတာဖြစ်ပြီးပြည်နှံ့မှုပေါင်း1,200နီးပါးရှိပါတယ်။ဒီကြောင်ရကိုစစ်ဆေးကြည့်တဲ့အခါမှာမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာစစ်ကောင်စီအာဏာသိမ်းလိုက်တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကတည်းကစစ်ကောင်စီရဲ့ဖမ်းဆီးတာခံရပြီးနှိရှေထောင်ဒဏ်ကျခံရသူလည်းဖြစ်ပါတယ်။ဒေါက်တာဇော်မြင့်မောင်တေဆုံးရချိန်မှာမန္တလေးအထွေထွေယောဂါကူဆေးရုံကြီးအထူးကူကြက်မှတ်ကုသဆောင်မှာဖြစ်ပေမဲ့ထောင်တွင်းမှာနှစ်ရှည်ထောင်တန်ချမှတ်ခံရစဉ်မှာကျမရေးမကောင်းပဲမကြာခဏစိတ်ကူးတမှုခံယူခဲ့ရတယ်လို့လွတ်လပ်ပြီးယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာဖော်ပြထားပါတယ်။ဒေါက်တာဇော်မြင့်မောင်ဟာသွေးကင်စာဝေဒနာခံစားနေရပေမဲ့ဥပိုထောင်တွင်းမှာအစပိုင်းမှာဂဒင်မှွေရပေးတာမျိုးမရှိပဲထောင်တွင်းကိုဥဝင်းထိန်ရောက်လာပြီးမှသာဂဒင်မှွေရလူမျိုးနဲ့စိတ်ကူးတဝင်ပုံမရရှိခဲ့တာလို့ဥပိုထောင်တွင်းအကျဉ်းချခံခဲ့ရမှာလွတ်မြောက်လာခဲ့တဲ့နိုင်ငံရေးအကျဉ်းသားရဲ့ပြောဆိုချက်ကိုသတင်းဌာနတွေမှာဖော်ပြထားပါတယ်။ဒါပြင်ဒေါက်တာဇော်မြင့်မောင်ဟာဖမ်းဆီးခံရပြီးဥပိုထောင်တစ်ခုလုံးမှာနေတက်တဲ့ထိုးနေပြီးအပြင်ထွက်ခွင့်မရှိဘဲပိတ်လောင်ပူပြင်းတဲ့နေရာဖြစ်တဲ့တိုက်အမှတ်6မှာနှစ်နှစ်ကြာနေထိုင်ခဲ့ရပြီးအဲ့ဒီအတွင်းမှာစေဝါကုသခွင့်လည်းမရရှိခဲ့ဘူးလို့ဥပိုထောင်ကနေပြန်လွတ်လာတဲ့နိုင်ငံရေးအကျဉ်းသားရဲ့ပြောဆိုချက်ကိုလွတ်လပ်ပြီးယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာတွေ့ရှိရပါတယ်။ဒါကြောင့်ဒေါက်တာဇော်မြင့်မောင်ဟာထောင်တွင်းမှာချုံနှောင်ခံထားရစဉ်မှာလုံလောက်တဲ့စိတ်ကူတောက်ခွင့်မရရှိခဲ့တာထင်ရှားပါတယ်။စစ်ကောင်စီတပ်ဖမ်းဆီးထိန်သိမ်းခံရစဉ်ကတည်းကဒေါက်တာဇော်မြင့်မောင်ဟာသွေးကင်စာဝေဒနာခံစားနေရသူဖြစ်ပြီးစစ်ကောင်စီတပ်ဟာအမှုကိုမှုနဲ့ထောင်ဒဏ်29နှစ်ချမှတ်ပြီးဥပိုထောင်မှာချုံနှောင်ထားခဲ့တာပဲဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထောင်ချပြီးအချိန်မှလည်းနှစ်နှစ်ကြာတဲ့အထိစေဝါကူတောက်ခွင့်လည်းမရရှိခဲ့သလိုနောက်ပိုင်းမှလည်းလုံလောက်တဲ့စိတ်ကူတောက်ခွင့်မရရှိခဲ့ပါဘူး။ဒါအပြင်စစ်ကောင်စီဟာဒေါက်တာဇော်မြင့်မောင်တိတ်ဆုံးကနီးချိန်မှသာပြစ်ဒဏ်လွတ်ငြိမ်းခွင့်ပြုတယ်ဆိုတော့အမိန့်စာကိုလာရောက်ဖတ်ကြားသွားတာဖြစ်ပြီးဒီအမိန့်စာကိုလည်းဒေါက်တာဇော်မြင့်မောင်မသိသွားခဲ့ဘူးလို့မိသားစုဝင်ကပြောကြားထားပါတယ်။ဒါကြောင့်ဒေါက်တာဇော်မြင့်မောင်တိတ်ဆုံးရတာဟာ NUG နဲ့ PDF တွေအာဏာယူလို့ဆိုပြီးဖြန့်ဝေနေတာဟာသတင်းအမှားပဲဖြစ်ပြီးစစ်ကောင်စီကမတရားအာဏာသိမ်းမှုမတရားဖမ်းဆီးပြီးနှစ်ရှည်ထောင်ဒဏ်ချမှုနဲ့လုံလောက်တဲ့စိတ်ကူတောက်ခွင့်မပေးမှုတွေကြောင့်သာဒေါက်တာဇော်မြင့်မောင်တိတ်ဆုံးရတာဖြစ်ပါတယ်။အွန်လိုင်းပေါ်ကသတင်းတွေကိုကိုယ်တိုင်ချင့်ချိန်စဉ်းစားပြီးမှမျှဝေကြဖို့နဲ့အငင်းပွားပွဲရအကြောင်းအရာတွေဝေခွဲရခက်နေရင်လည်း DB Fact Check Facebook Page ကိုလာရောက်မေးမြန်းနိုင်ကြအောင်အသိပေးလိုပါတယ်။